ဆလာဘီဒင်းဆက်ပေးမှာကတော့ရွှေပြည်အပန်းဖြေစခန်းမှာရှိတဲ့ဘဘူးကျေးရွာကိုကမ္ဘာဘဘူးအများဆုံးဒေသအဖြစ်ဖော်ဆောင်သွားမယ့်အကြောင်းအရာပဲဖြစ်ပါတယ်။ပဲခူးတိုင်းဒေသကြီးကရွှေပြည်အပန်းဖြေစခန်းမှာရှိတဲ့ဘဘူးကျေးရွာကိုဆိုရင်တော့ကမ္ဘာတစ်တာဘဘူးပေါ့နော်တစ်တာဘဘူးအများဆုံးဒေသအဖြစ်ဖော်ဆောင်နိုင်လို့လှုပ်ဆောင်သွားမှာဖြစ်တယ်ဆိုပြီးသိရပါတယ်ရှင့်။ဟုတ်ပါရဲ့ဒီဘဘူးတွေကိုဆိုလို့ရှိရင်ဒါရွှေပြည်အပန်းဖြေစခန်းမှာထားရှိထားတဲ့ဘဘူးတွေကိုရန်ကုန်တိုင်းဒေသကြီးလွှတ်တော်အနောက်ဘက်ကပေါ့နော်ဆ ਾਇ ရတွင်းရဲ့ပြီးလို့ရှိရင်မြောက်ဒဂုံမြို့နယ်ရှုကင်းသာပင်ဒါဆရာဆန်ပလာဇာပေါ့နော်ဒီနေရာတွေမှာထုလုပ်ခဲ့တာဖြစ်ပြီးတော့အဲ့ဒီနေရာတွေကနေရွှေပြည်အပန်းဖြေစခန်းမှာဘဘူးရွာအဖြစ်ကိုလည်းတည်ထောင်ခဲ့တာဖြစ်ပါတယ်ဒီဘဘူးရုပ်တွေကိုတော့လက်ရှိမှာအဆောင်54ဆောင်ထားရှိထားပြီးတော့ဘဘူးအမျိုးအစားတွေပေါ်မူတည်ပြီးတော့ခွဲခြားထားတယ်ဆိုပြီးတော့လည်းသိရှိရပါတယ်ဒါနဲ့ပတ်သက်ပြီးတော့လည်းကောင်းမြန်မာအောင်ကုမ္ပဏီကလက်ထောက်အထွေထွေမနေကြပေါ့နော်ဒါဥတည်ဦးရဲ့ပြောဆိုမှုတွေကိုလည်းတင်ဆက်ပေးလိုက်ပါတယ်ရှင်ဒီမှာအယုတ်အသေးလက်အကြီးဆိုပြီးတော့ခွဲထားပါတယ်အကြီးတွေကတော့ဒီ3D resort ကအတွင်ပိုင်းဂုံးပေါ်မှာသူအဆောင်လေးနေနဲ့ကျွန်တော်ထားပါတယ်ဒီအသေးတွေကတော့အသေးဆိုလားနှစ်ပေအောက်ဒီနှစ်ပေအထက်ဒီအဲအဲ့ဒါတွေအားလုံးတော့ကျွန်တော် Lot Museum ဆိုတဲ့ယုံထဲမှာကျွန်တော်စုစည်းထားပါတယ်ဟုတ်ကဲ့ပါဒီလိုမျိုးဘဘူးရုပ်အများအပြားစုဆောင်းထားပြီးတော့တစုတစည်းနဲ့ထားရှိခြင်းအားဖြင့်ဆိုရင်တော့နောက်ပိုင်းတွေမှာပြပအခီးသွားဧည့်သည်တွေရဲ့စိတ်ဝင်စားမှုရလာနိုင်ဖို့ကိုလည်းမျှော်လင့်ထားတာဖြစ်တယ်လို့သိရပါတယ်လက်ရှိရွှေပြည်ဘဘူးရွာဟာဆိုရင်ကမ္ဘာဘဘူးအယုတ်အများဆုံးနေရာအဖြစ်စီးရင်ဝင်နိုင်ပေမဲ့လည်းဒီဘဘူးရုပ်တွေထားရှိမဲ့အဆောင်ပေါ့နော်ဒါတွေကိုတော့ထပ်မံတိုးချဲ့ပြီးတော့ဆောက်လုပ်သွားဖို့ရှိတယ်ဆိုပြီးတော့တည်ထားရပါတယ်ရှင့်ဒါတွေနဲ့ပတ်သက်ပြီးတော့လည်းဘဘူးထုတ်လုပ်သူနဲ့လာရောက်လည်ပတ်သူတွေရဲ့ပြောပြမှုတွေကိုတင်ဆက်လိုက်ပါတယ်ရှင့်ကျွန်တော်တို့အနေနဲ့ဒီဥစ္စာကြီးကိုလုံးဆိုလို့ဆက်လို့ရှိရင်အရင်ပုံဆွဲပါလေပုံစံအရင်လိုက်ဆွဲပုံစံအရင်လိုက်ဆွဲပြီးတော့ဆက်တင်နဲ့လောင်းချမ်းချလောင်းချမ်းချပြီးတော့ဟိုတယောက်ထဲတော့မဟုတ်ဘူးပေါ့လေဒီ၄ယောက်၅ယောက်လောက်အကုန်ဝိုင်းလောက်ရတော့ပေါ့လေကျွန်မဒီကိုရောက်လာတဲ့အခါကျတော့ဒီကဘဘူးတွေပေါ့နော်တေတာဘဘူးတွေကိုမြင်ရတဲ့အခါကျတော့အမတန်မှစိတ်ထဲမှာပေါ့နော်မြန်မာနုပညာတွေကိုပြင်ပြီးတော့ခံစားရတယ်လို့မျိုးဟိုရင်တော့ပုံစံလေးတွေလည်းရှိတယ်ယခုခေတ်ပုံစံလေးတွေလည်းရှိတယ်အဲ့ဒါကိုတွေ့ရတဲ့ခါကျတော့မြန်မာယဉ်ကျေးမှုတွေစိတ်ထဲမှာပီတိဖြစ်မိရပါတော့နော်ဒီဘဘူးရုပ်တွေဟာဆိုလို့ရှိရင်ဒါပြီးခဲ့တဲ့ပေါ့နော်လာကစ်တုံးကပြိုလဲခဲ့တဲ့သစ်ပင်တွေကိုဒီကောင်းမြတ်မှာအောင်ကုမ္ပဏီကတာဝန်ယူပြီးတော့ထုတ်လုပ်နေတာဖြစ်ပြီးတော့လာကစ်မှာပြိုလဲသွားတဲ့သစ်ပင်တွေထုတ်လုပ်လို့ကုန်သွားရင်တော့လန်ဒရာတွေပြီးလို့ရှိရင်အကြောင်းတွေဒါတွေတီထောင်တဲ့အခါမှာခုန်လဲခဲ့ရတဲ့သစ်ပင်တွေကိုလည်းကန်ထရိုက်တွေကနေပြီးတော့ဒီပေါ့နော်ကန်ထရိုက်တွေစီကနေတက်ဆက်ထပ်မံပြီးတော့ဝယ်ယူသွားမှာဖြစ်တယ်လို့လည်းသိရပါတယ်ဒါပြင်ကိုပဲနိုင်ငံတော်အစိုးရအခြံကနေလည်းရှောက်လွှာတွေတင်ပြီးတော့ဒါဝယ်ယူသွားမှာဖြစ်တယ်ဆိုပြီးတော့လည်းသိရပါတယ်ရှင့်